จำมาดีเนี่ยจำเป็นเงินจ่ายเลยอ่ะเรียกเองมาจ่ายเองเงินจ่ายชาวบ้านเนาะเงินจ่ายชาวบ้านสองบาทตุ๊กตาสกิบินะไอ้ดอกกองเงินเนี่ยพาเลยส่วนนี้เนี่ยมาทำเงินมวยเลยไอ้ดอกเนี่ยมาทำเงินมวยสุดาดุเนี่ยมาเรียกทำเงินมวยเลยจำเนาะโคโรงอ่ะสามเดือนลงยูซาเลยส่วนการเงินนี่เกิดที่ก่อนเนาะไอ้อะไรนู้ดูอะไรจะจ้าสองบาทเนี่ยคุณดูได้ยังไม่ได้ไปเลยสองบาทเลยก็เนาะไอ้เด้อเนี่ยอ้ามาเรียนอยู่ทับอ่ะเนี่ยพี่แค่เสียเด็กเรียนอยู่เลยนี่ละมั้งพี่เนี่ยซาไรเกี่ยวทับอยู่เป็นไงจริงๆเนี่ยเนี่ยช่วยมาไอ้เด้อท้องเรียนมาเลยส่วนนี้เรียนมาทำเงินบ่อยไอ้เด้อเรียนมาทำเงินบ่อยหาเนี่ยแก้ข้อแค่มาทำเงินปงทับอยู่รู้ทำเงี้ยกูยิ่งยิ่งแบบกูแย่อยู่เดียวมาเลยส่งซาเลยอ่ะทำมาอุดมบ่อเราดูมาดีน้องเชื่อประมาณดีกว่าเนาะไอ้เชื่อมาเนี่ยพาลูกเลยส่วนแก้ข้อยักษ์ก็สอดตัวติดตาสาวสาวคลีบไปหรอกการุบอกการุสาวคลีบไปเนี่ยติดตาแพงหมดเนาะไอ้ติดตาแพงแล้วมันก็เช่นเดียวกันเลยนี่เราว้าวนี่เหมือนเนี่ยเหมือนเดียวมาแพงเงี้ยนะนี่เนี่ยแพงเงี้ยเดียวไอ้เดียวมาแพงสุดตัวยี่ห้อจังเลยยี่ห้อไรใช่ไอ้เรามาตัวขับยันเดียวมาว่าบอกดูว่าบอกไม่จ้างบอกนี่ไม่จ้างซีซีโอกับซีซีไก่เนี่ยสุดยอดเปลี่ยนไก่ได้หรอยี่ห้อไรเขาไม่จ้างมันก็ตายเลยโอ้ที่เนี่ยเราทานกันหมดอะไรมีทานในชีเกะแต่ช่วงจะเราติดตาของทานบางอย่างเราทานเนาะไอ้เด้อไอ้ที่แค่ไปมาทุกอย่างของมาเกะพอวีรมาเออดูแลเนี่ยตอนนี้จะดูของมาทานอะไรเกะพี่เองก็ดูแลแบบเดียวกันทุกอย่างเดียวแยกๆวีรดูวีรสาอะไรและสงสารเนี่ยนะวะเนาะอีกทางคุณแม่บอกที่แค่ไปคุณแม่มาไปก็แค่ไปคุณแม่มาคือว่าและสงสารอย่างอะไรไอ้เราสาเลยอะไรเดียวมาชักเข้าไปเลยติดตาสมวยอยู่ก่อนมาประกันกู้จริงเนี่ยเทศาเลยเซ็นที่ยังไม่ผ่านอะไรกูจะรอแต่ละกูส่วนเชียงสมวยอันนี้เนี่ยเชียร์ที่ทางซ่าไอ้ช่วยจะสมวยมาแต่สมวยสวยอันนี้เนี่ยมาทางเนี่ยเนาะคงได้ทางซ่าเลยเชียร์เนาะไอ้ดอเลยไอ้หนุ่มหนุ่มชักเข้าไปเลยติดตาสมวยก่อนมาประกันเรื่องกู้จริงกู้ผ่านเลยกูบอกเนาะกูเทศาเลยเซ็นที่ยังไม่เข้าดูเนี่ยดูเลยเว้ยไม่ยังไม่ได้เลยอยากกู้ชีเกะไอ้อยากมาเลยส่วนพาคุณหมออันนี้กูทำยังไงถึงมามีอาเปียจะไม่ผิดเลยทำยังไงถึงว่าเองเนี่ยว่าบอกรู้ความแม่สุดเลยเองกันขอรับผมเนาะผมพยายามจะไปใครแต่ก่อนเนาะไอ้ที่ถึงมาจะเราเพื่อใครไอ้ที่เสียมาเนาะมันยังว่าอยู่เนี่ยยังว่าแค่คนที่มาแค่ใส่แต่ละผู้ไปเรียกผู้เยี่ยมเยี่ยมที่ทำดีแล้วสองใส่เนาะทำยังไงอย่างเดียวมาจะเราไปที่ทำด้วยเนี่ยกูงานกูแค่ใส่เสียงยังว่าไม่เป็นลูกก็เจ้าเนี่ยอย่าเนาะอภาโหเนาะโอเคมาเมียวะไอ้เผ็ดมาเมียไปได้ทีละเนาะเจ้าเนี่ยดูเนี่ยไอ้ดอกไอ้เนี่ยไอ้มาเนี่ยอะกูเผ็ดกูไม่รู้ชาเลยกูว่าไอ้เนี่ยกูก็ไม่รู้ชาเหมือนกันเนาะส่วนเนี่ยไอ้รู้ชาพอดูว่าดิไอ้เนี่ยไอ้เนี่ยคองคองสุราดิไอ้ชอบแต่ทําอ่ะมีน้องดักหมดเนาะไอ้คองไอ้คองอ่ะเนี่ยตัวตองเนี่ยเนี่ยกูแจ้งนี่รู้สิเนี่ยเนาะจองเบ็ดอ่ะเองกูเนี่ยเนาะจองเบ็ดอ่ะเองจองเนี่ยๆกูได้จองเบ็ดอ่ะเองกูเนี่ยอาชีพเนี่ยอนาคตกูได้อาชีพอย่างอ่ะเองกูชื่อเนี่ยถ้าจองไม่รู้เนี่ยไอ้แก่ขาจาแล้วไอ้เสร็จแก่ขาจาแล้วเนี่ยกองนี้กองทายอ่ะเนี่ยอ่ะเองกูชื่อเนี่ยเองกองเองกูเบ็ดกูไปกองได้ดีไม่จ่ายอ่ะดิน่ะเองเนี่ยเช่นเนี่ยกูดูมากองได้อยู่อ่ะไม่ได้จ่ายไอ้หลุมอยู่กองได้ไอ้แก่แต่ก็ได้เองกูเนี่ยไอ้တော့ไอ้หลุมกองทาไอ้อย่างอย่างอ่ะทำเงินไว้เฉยๆเลยก็ได้ทำมาไม่รู้สิเนี่ยอู้บอกทำเงินเฉยๆไม่รู้เฉยๆเดียวเดียวทำไม่รู้สิมุขเฉยแต่ทำเงินไว้มามีบ้างไม่บ้างเนี่ยตาตุ้มีจีเป็นสาวเป็นส่วนยังเลยเว้ยมีบ้างหรือทายเนี่ยจะไอ้อู้เฉยเนี่ยมาแล้วไปทำมันทายยังไม่ทายเนี่ยเนี่ยไม่ทายเนี่ยเนี่ยก็เนาะไอ้หลุดอู้เฉยมาแล้วไม่รู้มาไม่ทายยังไม่รู้เนี่ยไอ้ก็ฮักกิมชีเกอเองมาส่วนยังเนาะมีเนี่ยทำเงินไว้อู้เฉยมาทายได้สิถ้าเราพาสวาลีมาแล้วส่วนชิ้นนี้มีเงินนะเป็นสมัยอุทัยนะทายได้ไอ้อมีพาเลยอ่ะไอ้เราอุ้ยอ่ะพี่เนี่ยตัวซ้อนๆแบบนั้นชาไฟลูกไก่ช่วยมวยนี้ใช่ไหมกันไอ้ทำไมมวยเพ่งมาทายได้ไม่ถูกเลยเนาะไอ้ดอกเสียดูละเลยสุดละก็โอเมียนก็ซ้อนๆเลยเองเนาะไอ้ลูกเองเลยยังว่าอยู่ไม่รู้เลยตาจีตมีจีแต่ยาวๆกับเอ็มกับสายอุ้งสาวเลยมีบ้านยาโบราณแบบว่าเราไม่รู้ไหนเนาะ
เนาะငိမ်းသားကြီးဖြစ်သွားပြီပေါ့ဒါအဲ့မှာဟလာတာကြီးတို့ကိုတမိကြီးကဥဆောင်ပြီးတော့ဒီအိမ်ရဲ့เนาะဥစည်းဥဆောင်เนาะအိမ်ဥကိစ္စကိုဥဆောင်နေနေလို့လေတဲ့ခမင်းဘောရဲ့ဥထိတ်မှာတော့ဒီအငဲပဲအပြင်းအမေကိုလည်းငဲထားတယ်တဲ့အဲ့တော့ခမင်းဘောတစ်ပွဲမှာအဖဟာဘွဲရဲ့ဥထိတ်မှာထိုင်တဲ့အမိဟာအဖရဲ့လက်ဝဲဘက်မှာထိုင်ရတယ်ဟလာအဖရဲ့လက်ဝဲဘက်မှာအမိကထိုင်ရမယ်တားကြီးကအဖရဲ့လက်ရာဘက်မှာထိုင်ရမယ်တမီးကြီးကအမိရဲ့လက်ဝဲဘက်မှာထိုင်ရမယ်အဲ့ဒီနောက်ကြီးစင်ငယ်လိုက်နော်ကြီးစင်ငယ်လိုက်ပြီးထိုင်ရတယ်အဲ့တော့ဒီမင်းဝါရဲ့ကလေးလေးမှာဒီလိုကြီးစင်ငယ်လိုက်စီတဲ့ကလေးလေးရတယ်အခုချိန်ကြီးလည်းဒီချို့နေရာဒီမှာတော့ဒီချိန်ကြီးလက်ခတ်ကြတော့ရတယ်နော်အဲ့တော့အဖကဥထိန်မှာထိုင်တယ်အမိကအဖရဲ့ဝဲဘက်မှာထိုင်တယ်တားကြီးနော်တားကြီးကအဲ့ရာဘက်မှာထိုင်တယ်ပြီးရင်တမီးကြီးကအမိရဲ့ဝဲဘက်မှာထိုင်ရမယ်အဲ့လိုမျိုးနဲ့ဆင်လိုက်ပေါ့နော်ကြီးစင်ထိုင်ထိုင်ရတာတဲ့အဲ့တော့ခမင်းပကံထဲမှာခမင်းကိုမချိမတို့နေမှာခမင်းဘွဲကိုဦးသုံးငင်ချရတဲ့အနေနဲ့ချုပ်ဒီသားတွေကမချိရှိတယ်ခမင်းဘွဲကိုနော်ဥဖက်နော်ဦးသုံးငင်ချရတာချုပ်ရက်တွေမှာရှိနေသေးတယ်တဲ့ဘလောက်ပဲစာလုံးစာနေရပေါ့နော်စာလုံးမသိနေသေးပါဘူးတဲ့အဖနိုင်ဒီမှာမိနိုင်ရတဲ့ဆင်လိုက်ပြီနော်အဖနိုင်ဒီမှာမိနိုင်ရတဲ့အမိနိုင်ဒီမှာတားကြီးရနိုင်ရတယ်နော်တားကြီးဒီမှာတမိကြီးအဆင်လိုက်ပြီးတော့ကြီးစင်ရလိုက်အဲ့ဒါဒါပထမဆုံးတစ်ချိန်ပေါ့ပထမဆုံးစိန်နိုင်ရင်နောက်တော့ကြိုက်ရအောင်ကိုကြိုက်တယ်လို့ပြီးတော့ဒီနေ့နော်အလိုရှိလေးစိတ်ကြိုက်နိုင်ပြီးတော့စားနိုင်တယ်တဲ့ဟောရမှာနော်နောက်လူချတဲ့အလေးပေါ့နော်လူချတဲ့အလေးဆိုတာခမင်းစားတဲ့အခါတိုင်းလေလူဆုံးပါဝင်လေးတော့ဒီဘက်မှာရဖေးခီးသွားတာမေးခီးသွားတာလို့ရှိမှာပေါ့နော်အဲ့လိုလူဆောင်ပါဝင်လေးမရှိဘူးတဲ့သူ့အကြောင်းနဲ့သူ့ကိစ္စနဲ့သူကလာကြွားကြရတာရှိတယ်တဲ့ခမင်းဘွဲကပြင်ပြီးနေပြီနော်ခမင်းဝိုင်းကပြင်ပြီးသွားပြီစားဖို့ဒါပေမဲ့အဖေကခမင်းမကန်ဟလာအမေခမင်းမကန်ထဲမှာခမင်းတက်ဖြစ်နေလားဒါပေမဲ့ခမင်းဝိုင်းကဆုံပြီးအဖေမရတော့မဆုံသေးပေမဲ့လို့လည်းသူ့ရဲ့ဘန်ထဲမှာခမင်းနေတက်နေပြီတဲ့ဒါပေမဲ့လို့လည်းရေချိုးရံသွားရမှာပြန်လာသေးဘူးတဲ့အဖေကနော်အဖေကရေသွားချိုးတယ်ဒါပေမဲ့ခမင်းကလည်းစားဖို့အဆင်သင့်ဖြစ်နေပြီဖေးတော်လည်းခုပြီးပြီခမင်းကအဖေကဒါပေမဲ့ဒီသွားချုံလာပြန်မလာလေးဘူးဆိုရင်ကားသမီးတို့ကတော့ဒီပါလေစာနေတော့အဖေကိုစောင့်လို့တကံတက်နိုင်တော့ဘာကြလဲဒါစာနေဒါကြောင့်အဖေကိုစောင့်တိုင်းနေတော့ပဲနဲ့ဘာလို့လဲဆိုတော့အမေကအဖေခမင်းမကန်နေဘူးအကောင်းဆုံးခင်းမပြပါမကြတာချက်မဲ့အရင်ရင်းချက်မဲ့နောက်ပြီးရင်တို့မြုပ်ရှိမယ်ပေါ့မပြီးရုပ်ရှားရှိမယ်ပေါ့နော်နောက်ကျန်တဲ့ခင်းပေါ့ရွက်ကြုံပါလို့ရှိနေအဲ့ဒီမှာအကောင်းဆုံးကကြတာခင်းဒါဆိုရင်အဲ့လိုအကောင်းဆုံးခင်းတဲ့ရတယ်အကောင်းဆုံးကြီးဆုံးပေါ့နော်ခင်းပတ်တစ်ပတ်ကိုခတ်ပြီးတော့မှအဖေရဲ့ခံထဲကိုအမေကဖတ်ခဲ့လိုက်တယ်။ဒါကပါလဲဆိုရင်ခမင်းဝိုင်းမှာတန်တဲ့လူတွေစုံနေပြီးအဖေမရလာသေးလား။အဖေမရလာသေးပေမဲ့လည်းအဖေကအဖေအတွက်ခမင်းကန်ရှိရဲ့။ဒါဆိုရင်မရပါလို့လည်းဒါကကလေးရတယ်ဘိုင်လာစာနေပြီးသူလည်းစာနေပြီးဖေးကိုစောင့်နိုင်တော့နော်။ဒါဆိုရင်ဘာလို့လဲဆိုရင်အကောင်းဆုံးခင်းတဲ့ရအကောင်းဆုံးခင်းပတ်တစ်ပတ်ကိုခတ်ပြီးတော့အဖေရဲ့ခံထဲကိုပြချလိုက်တယ်နော်အဲ့လိုပြုလုပ်တာကိုဥချတယ်လို့ခေါ်တယ်နော်ဥချပြီးတဲ့အခါမှာအမေကနိုင်တယ်အမေနိုင်ပြီးမှကျန်တဲ့လူတွေကဆင်လိုက်နိုင်ပြီးတော့စောင့်နိုင်တယ်တဲ့ဒီတစ်ခါတည်းကမှာတာသမီတယောက်ယောက်မှာခမင်းစားနေမတန်ဘူးသူကခမင်းစားဖို့ကြောင်းပေါ်လာသူကသွားကြကိစ္စရှိတယ်ဖေမင်းကခမင်းစားနေမတိုင်သေးဘူးဒါဖေမင်းစားသေးဘူးနော်ကျန်တဲ့မိသားစုလည်းစားသေးဘူးဒါပေမဲ့သူကတော့ကိစ္စရှိလို့သွားတာခမင်းစားတယ်အဲ့လိုကြောင်းကိစ္စပေါ်လာလို့ရှိရင်လေတဲ့သူဟာနော်မိသားစုတောင်လည်းဖြစ်စေကိုယ်ကိုယ်ကိုယ်ရာကိစ္စအတွက်ပဲဖြစ်စေအပြင်ထွက်ဖို့အတွက်လိုအပ်လာပြီတဲ့အဲ့ဒီခါကျရင်အပြင်ကနေပြန်လာမှခမင်းစားရတယ်ဘာဖြစ်တော့ဘူးလေဆင်ရရမ်းကြော်သွားပြီနော်အဲအရင်နောက်ကြပြီတဲ့နောက်ကြတော့မှမကောက်ဘူးဆာလောင်ရင်းတယ်လည်းများစွာခံစားရမှာအဲ့တော့ဖြစ်နေသူစားရတယ်အဲ့တော့နော်ဒီကွာဒီချိန်မတိုင်းကြီးကခမင်းစားပြီကိစ္စရှိနေသူသွားတော့ကဲအဲ့ဒါဆိုလို့ချောင်းနော်အဲ့ဒီမှာတဲ့မိဘရဲ့အလင်စားသူဖြစ်တဲ့အတွဲတဲ့မိဘအတွက်သူကဥချပြီးမှစားရတယ်တကယ်ဘလို့ဥချတယ်အဲ့ခါကျတော့ဥချပုံကသူကခမင်းရဲ့အဖေလေးအတွက်ခမင်းရဲ့ခုထောင်လို့ဖြစ်ပြီးသွားမှာပေါ့နော်အဲ့တော့ဘာလို့လဲဆိုဥချပုံကသူကခင်းမကန်လေးကိုတဲ့နော်ခင်းလေးကိုခတ်ကြည့်လိုက်ခင်းမကန်လေးကိုကိုစားမယ့်ခင်းကိုခတ်ကြည့်လိုက်တာပေါ့အဲခတ်ခဲ့ပြီးတော့မှအဲ့ခင်းကိုပြန်ပြီးတော့မှဥချရဲဆိုပြီးတော့ကိုကခင်းမကန်
เอวยังต้องทงเราแค่ไหนกับบอกเนาะมันจะด่าสุดว่าจะด่าเราที่ต้องเราแค่ไหนกับยีรีเนี่ยไอพี่ยังจะโดนเปลี่ยนเยอะมากผู้เรียนเปลี่ยนแค่ไหนกับยีรีเนี่ยเปลี่ยนแค่ไหนแค่ผู้ชายเนาะไอหลงอยู่ที่ผู้เรียนเปลี่ยนแค่เจ็ดเจ็ดชิ้นเนาะผู้ชายเอ๊ะแล้วกับทำไมทำไมจะไปรู้ว่ามันคืออะไรไอถ้าส่วนยังทำไมเนี่ยพอมาโมโมเรียนนะผู้ดูคนละบ่เนาะมาดูความเร็วส่วนทำไมผมไปผู้ชายเรียนเท่ากับทำไมผมมาโมโมเรียนอะไรยังมาเรียนแต่ตอนนี้ผู้เรียนวิริยุนักกันอะไรแล้วข้าการจะมาพวกเอาการดีๆมาทำนิ้วเนาะพอแทนไหมแต่พี่ยิ่งงามมือมือเพ่ได้มือมือเรียนดีแล้วตุ้งยามีตุ้งยามีเราของทำแม่ช่วงนี้อยู่เลยอันนึงอยู่กุ้งฉาเอ๊ะไอ้พวกมือมือมือเรียนยามาเป็นพวกก็มีเยอะพี่คนนั้นเพ่ฮะพี่เอาการทำนิ้วกูสามารถได้ใครอยู่เอ๊ะดูแล้วคุณดีด้วยก้าวก้อนยามาก้อนวินาทีท่าทางทำนิ้วเรียนกูเรียนอย่างเดียวแค่ปีเดียร์เอ๊ะแล้วทำนิ้วกุ้งฉาคุณน่ะให้กุ้งฉาให้ได้ให้เมื่อไงเรียนข้าจะไรเด้ยามาคุยเอวแบบยามียอผู้ชายสุดยอดน้องยามค่ะยามแค่ละคนเลยเนาะถ้ามีจารวิธีไหมว่ามาโมงเลยถ้ามีโมงเลยเนาะโมงโมงเลยก็วิโอพินาเรียกนักการอะไรเลยยามาว่าเอากระทงเลยวิโอแค่ที่มาอีโมงโมงเลยยามวิโอตุ้งยามวิโอแค่ละคนเลยผู้ชายละเป็นผู้ชายเนาะไอ้เด็กไอ้เด็กเลยฮะเด็กมาลูกชายกันเนี่ยซูอีว่าคือดีอาเมฆเนาะดีอาเมฆเสียลิ้นเส้นเสียชักเสือต้องหลับมาอยากสิจินตงเนี่ยเลยโยมจีอ่ะเอ๊ะถ้าเราไปเชิงเนี่ยสักทีก็ไม่ได้ขันจินตงเนี่ยสุดแล้วที่จะทำไม่ติดหัวทำไม่ได้โดยเฉพาะแม่นี่มาช่วยเราเนี่ยเป็นยิ้มเองเขาเนาะไม่ว่าเป็นยิ้มเองเขาแต่ก็เชื่อลิ้นเส้นเชื่อชักเสือตงเนี่ยเราเลยค่ะแล้วขันจินตงเนี่ยสุดแล้วโยมจีอ่ะเอ๊ะเนี่ยไอ้เด็กเชื่อมหาดีเราวันได้ที่โลกอ่ะมันยังไงจุดแม่ไม่ดีนะสักสิ่งเดียวสมะสาไปสังอามามีอุปาอุเสยาคู่หูคู่ยืดอันนี้มาสร้างเนื้อสมัยเราทักเชิงวิโยมาไอ้ที่เชิงขายกันเนาะเอ็งว่าเก็บไอ้ที่เชิงขายอันนี้มีใบเสียอยู่ก็ละคู่ชาบีคู่ชาบีมาสร้างเลยส่วนลิชิเลยส่วนเราตีอะไรด้วยไอ้ที่เชิงเนี่ยสร้างเลยโดยเฉพาะไอ้ตู้เย็นเชี่ยมาเลยกันจินตงเลยอะไรเชี่ยเชี่ยไหนอะไรเนาะดาวิเมลุอะไรก็ตามตามชีวิตตัวคุณเอ็งว่าเก็บกันเสมาดีเลยวันใดเนาะมีอุปาอุเสยาอุปโภคุยอันยังมาสร้างเนี่ยส่วนใหญ่ชาวบ้านที่เราตีเรามาอ๋อนะฮะไอ้ที่เขียนขายจะต้องไม่รับมาละเราสุดยอดมากว่าเนาะดีขนาดเนาะแต่ถ้าเราเราดูเดี๋ยวมาที่แม่วัยเลยมาอาวุธทีเลยเนาะมีบารียาถ้าที่แม่วัยมาตัวเองอะไรเอวมาขายยาอะไรล่ะขายมีเรามามีบารีโออะไรเงี้ยต้องเนาะไหนมีมาปุ๋ยไหนอะเขาจะมาแต่ถ้าสนิทใจเนาะที่เกิดยังมาเฉลี่ยมีชื่อเสียงในกลางเนี่ยยังมาที่แม่วัยดีเนาะแกไอ้เนาะแค่เสียเพิ่มมาซาลองเนสุราอาซาวุอันโนตังได้แล้วก็ลูนาตังได้ดาวุซาลองเนลูกไปนำเชียจะได้แค่ซาลองเนี่ยเลยไอ้เยสุราอันน้าซาบาร์เด็ดตาถ้ามาโมงดูเชียเลยตัวโยกไก่ไทยมีน้องที่ร้านไทยก็มีไอ้ดาวุเนลูกไปเลยน้ำและสงสารและสงสารเลยจ้ะที่ไม่ไหวจะไหวเนี่ยมาที่ว่าซาแล้วก็ฮัลโหลมาแกงคิดดูไปลูกเข็มมาเรามาเลยทำยังซาลูชิงเนาะเราแบบคิดโอ้มาคิดไอ้โอ้มาคิดเราช่วงนี้อะไรมาดิสงสารสาระชีวิตเราต้องเท่าไปเราต้องเท่าไปเอามาฮะเนาะที่เราเอาไปคัดสรรเนาะไอ้อันนู้นเนี่ยท่านเนี่ยมาที่ท้องแรงลงไปเท้าแรงลงไปไอ้ท้องแรงเนี่ยมาแค่เดียวสาระมีชีวิตแต่ได้สงสารได้ดูในสาระเนาะไอ้ดีคิดยังมองแค่ว่าคิดยังมองเนาะไอ้ดีคิดที่ทำมาเลยไอ้ดูที่เนี่ยมาได้สงสารมันดีชีวิตเนาะนะผู้ชายเลยสุราการอ๋อเนี่ยดูจีนมีบ้านรวยด้วยสาวสาวยาลีนี่ผู้เข้าหาเราเนาะดูจีนมีบ้านรวยประกันเนี่ยดูสาวสาวยาเนี่ยเขาขัดแข็งเนาะไอ้เรื่องนี้ผู้ชายเลยบอกเลยผู้ซีเลยสุราการจีเจ้าก็เกเรดูจีเจ้าเกเนาะได้ยูผู้ซีเลยบอกเลยเองผู้กันสุราเองมาพยายามไอ้ดอกยาบ้านเนี่ยอะไรเส้นเย็บบอกยาบ้านเนี่ยบอกเส้นเย็บบอกเราดูไอ้พยายามออกมาอะไรตัวเองผู้มาไม่ขาดอะไรไอ้พยายามชี้เหยียดอะไรเองผู้เนาะอ่าก็ได้เสริมได้ครับโหเองก็ได้เนาะเกอธิกะอัจฉะเนาะดีญาติธรรมวายมาไปอธิกะเฉยเนี่ยพาได้ส่วนฉิงเนี่ยชิกิกะสะดิจินต้องเลยญาติธรรมวายธรรมวายอลิติยะဖြစ်တယ်เนี่ยพี่ไอ้ญาติดิต้องนั้นเซ็นอ่ะเตยะกูมีดาสุอะตวยมาจินต้องเลยရှိတယ်พี่ญาติမျိုးတို့ရဲ့အိမ်ဘုဖြစ်တတ်မှတ်ခြင်းသဘောကိုလည်းမှတ်သားไว้ดีอ่ะเออဥမာဖြင့်ခေါင်းอ่ะတောင်နဲ့မြောက်တိုင်းတောင်ကနော်အိမ်ရှင်းတဲ့နောက်ကိုခေါင်းအားရှင်းတဲ့နောက်ကိုတမ်းမယ်ဆိုလို့ရှိရင်အရှိကအိမ်နော်အဲ့ဒါလေ
ောက်တဲ့အခါမှာလည်းမိဖာတို့ကိုဒီထိတ်ခံကြတယ်မြမတို့ရဲ့ကလေးကတံမိုးထားတဲ့စိတ်ကံပွဲညီချင်းမှုဖြစ်တယ်ဒါလေးရဲ့အဲကိုချစ်စရာကောင်းတယ်မြမညီချင်းမှုလေးဆိုတော့ဒါလေးကိုမပြောင်းပြအောင်ပြင်ဆင်ခဲ့တယ်တာဝန်ကြီးတို့ဟာလူကြီးမိဘတို့အပေါ်မှာကိုယ့်အထက်အသက်ကြီးသူတွေရဲ့အပေါ်မှာငင်းစင်ကြီးလိုက်နေကြဟဲ့လားကိုကြီးမြမကြီးလူကြီးဆက်ဆံအကျဉ်းတော့ပြောရတော့ဒါရီကတို့မြမရဲ့ရှေ့စင်လာတိုင်းလို့ပြောပဲတာဝန်ကြီးသင်ကြားပေးခဲ့တယ်နော်နော်မြန်မာတမင်းဘွဲမှာဥကြတဲ့အလေးရလဲတန်ဖိုးမဖြတ်နိုင်တဲ့ညချင်းမှုဖြစ်တယ်။အဲမြန်မာတမင်းဘွဲညချင်းမှုကိုထင်းထင်းလာနေတယ်။ဒါကိုခလိုက်။တန်ဖိုးမဖြတ်နိုင်တဲ့ညချင်းမှုဖြစ်တဲ့အတွက်တဲ့ညချင်းမှုကိုဆက်လက်ခင်ဗျာ။အဲ့ဒါကတော့မြန်မာနိုင်ငံပဲရှိတယ်။တန်ဖိုးနိုင်ငံတွေဆိုရင်လည်းဘူတိုက်တာဘူပါဘူစား။ဘူတိုက်တာဘူပါဘူမိဘကြီးခြားတိုင်းပိုင်းတော့ရှိတယ်ဆိုတာတို့ရဲ့မြန်မာရဲ့ဖြစ်စရာအလေးလေးတော့နော်။အဲ့တော့ဒီအချိန်ကလေးလည်းကြည့်အောင်နော်ပေးထားတဲ့စကလုံးတွေကိုစီလျော်တဲ့အနေနဲ့နဲ့ဒီပဲကိုပြချာမှာရှာပေးပါတဲ့အဲထိတ်ရဲ့ခေါင်းရဲ့ဖူးရဲ့ရက်ရဲ့ခိုင်ကဲတော့ထိတ်ဆိုတာအမြင့်ဆုံးနေရာတဲ့အပေါ်ဆုံးနေရာလို့လည်းခေါ်လို့ရတယ်ဦးခေါင်းအထွတ်လို့လည်းပြောလို့ရတယ်ဦးခေါင်းအထွတ်ကိုလည်းထိတ်လို့လည်းပြောရတယ်နော်ဒါအနေနဲ့၃မျိုးပေါ့နော်အမြင့်ဆုံးနေရာလို့လည်းပြောလို့ရတယ်အပေါ်ဆုံးနေရာလို့လည်းပြောလို့ရတယ်ဦးခေါင်းအထွတ်လို့လည်းပြောလို့ရတယ်နောက်တစ်ခါခေါင်းဆိုတာအလုံးမြင့်တာပေါ့မြင့်ဆုံးပါအိမ်မှာဆိုခေါင်းကအမြင့်ဆုံးပါเนาะအလုံးမြင့်တဲ့အစအုံမှာအမိုးရဲ့အမြင့်ဆုံးနေရာကိုခေါင်းလို့ပါတယ်ဦးဆိုတာကတော့အမြင့်ဆုံးအောင်လုပ်တာနောက်တစ်ခါဦးခေါင်းတိုင်းထိတ်တိုင်းပါအောင်လဲဦးလို့ပါเนาะနောက်ရက်တယ်ဆိုတာလက်ချေစားနေတယ်တဲ့เนาะဒုစုံတရားเนาะဒုစုံတရားကိုဒီမှာဆက်တရားပြတယ်ပစုံတရားပစုံတရားကို two swap နော်ပစုံပစုံတရားကို two swap ချက်ထုတ်တာခေါ်ထုတ်တာတွန်းခဲ့ရအဲ့ဒါကိုရက်တယ်လို့ခေါ်တယ်တဲ့နော်နောက်တစ်ခါခိုင်နာကတင်းစုံကိုချပြီးတော့ကိုယ်ထက်ပိုင်းကိုမမတ်ထားပြီးတော့ခိုင်နာကိုနော်မမတ်ထားတာကိုခိုင်နေလို့ခေါ်တယ်တဲ့နော်အောက်ပါစလုံးနဲ့ဝကြဖွဲ့ပြီးတော့လုပ်ရပါတဲ့အဲ့တော့ကျွေးမွေးလောက်ကိုင်းနေမြေရှာပွေနေတိုင်းဆိုပြီးစလုံးလေးပေးထားတယ်။အဲ့ဒါဖြင့်ကျွေးမွေးမိဘတွေကသားသမီးတွေကိုကျွေးမွေးပြုစုကြပြီလို့ဖော်ပြထားတယ်။လောက်ကိုင်းဆိုလို့ရှိရင်အိမ်ကောင်းကြီးများကိုဆွေးနွေးနေမှရှာပွေအိမ်ကောင်းကြီးများတဲ့အိမ်ကောင်းကြီးများဖြစ်တယ်ပေါ့နော်ဒီတော့ဒါလည်းသိအဲ့တော့အိမ်တော်ဦးဇင်းများဒီတဲ့ဆန်းဆန်းနမန်ရှာပွေလုပ်တိုင်းကျွေးမွေးရတယ်တဲ့။ဒါနဲ့ကနေမြဲစာမိဘများဇလာဒုတိယအရွယ်ရောက်ပြီမဲ့လို့လေခမင်းစားတဲ့အခါမှာရောက်ခွဲခွဲမင်းခွဲရဲ့ဥထိတ်မှာပဲနေမြဲနေကြရတယ်။ဆိုတာကတော့မိဖတွေကလောက်ကင်ကျွေးမွေးနေနိုင်တဲ့အချိန်မှာလည်းဥထိတ်မှာပဲထိုင်ရတယ်လောက်ကင်ကျွေးမွေးနိုင်တော့ဘူးလာတဲ့ရောဦးမင်းသားပြီမဲ့လို့လေမင်းဝရဲ့ဥထိတ်မှာပဲနေမြဲနေရတယ်နောက်ရှာပွေရဲ့ဇာမိဘများအုံနေလာတဲ့အခါတာဝန်ကြီးကရှာပွေလုပ်ခိုင်းကြွေးကြရတယ်။နေထိုင်နေစွာရှင်းမြမာတွေကရေချီယာမြဲလူလာဒီတာတွေကိုလှည့်နေနေထိုင်ရတယ်နော်။အဲနံပါတ်3ကကြာကမြမာတမင်းဘွဲတွေမှာဥချတဲ့ဓလေ့ကိုညီတို့နားလည်တယ်။အားရလေးကတော့မြမာတမင်းဘွဲတွေမှာဥချတဲ့ဓလေ့ဟာအမိအဖကိုဥထိတ်ထားတဲ့မြမာဓလေ့ဖြစ်တယ်။အဲတော့တံမိုးဖြတ်နိုင်တဲ့ယဉ်ကျေးမှုဖြစ်တဲ့အတွက်နော်တံမိုးထားလက်စင်ကံဝယ်ယဉ်ကျေးမှုဖြစ်တယ်အဲ့ဒီယဉ်ကျေးမှုကိုလည်းဆက်လက်ပြီးတော့နော်ထိန်းသိမ်းရမယ်လို့နော်အဲ့လိုလေးဘောပါဘောနော်အဲ့လိုလေးဖြစ်နေတာလေနံပါတ်၄ကမြမယဉ်ကျေးမှုတရားကိုထိန်းသိမ်းဆောက်ရှောက်ခြင်းအလေးထားကလေးတွေကိုငယ်စဉ်တည်းကသင်ကြားပေးရမယ်ဖြစ်ကြောင်းမြမသမင်းဘွယ်ဆောင်မကိုအကြောင်းကြားဆွေးနွေးပြီးဒါရသင်ကြားပေးတဲ့ဒီအကြောင်းအရာလေးရနော်အဲ့အဲ့ဒါကိုဒါဒီမြမဝင်းနဲ့ဆက်ဆက်ပြီးတော့ဆွေးနွေးပေးတဲ့အဲ့တော့မြမယဉ်ကျေးမှုတရားကိုထိန်းသိမ်းဆောက်ရှောက်ခြင်းအလေးထားမှာကလေးတိုင်းငယ်စဉ်တွေကသင်ကြားပေးရမယ်တဲ့အဲ့သမင်းဘွယ်မှာဖခင်ကသမင်းဘွယ်ရဲ့အိမ်မှာထိုင်ရမယ်ဖခင်မရှိတဲ့အိမ်မှာမိခင်ကထိုင်ရမယ်အဲ့တော့အဖရဲ့အိမ်မှာအဖကအိမ်မှာထိုင်ရင်အမိကအဖရဲ့ဘယ်ဘက်မှာအမိကထိုင်ရမယ်ပြီးရင်သားကြီးကအဖရဲ့ညာဘက်မှာထိုင်ရမယ်ပြီးရင်သမီးကြီးကအမိရဲ့လဝဲဘက်မှာထိုင်ရမယ်အဲ့ဒီနောက်ကြီးစင်ငယ်လိုက်ထိုင်ရရမယ်ခမင်းဘွဲမှာအဖနိုင်ပြီးမှအမိနိုင်ရနော်ဒီစင်လာလေးတွေကိုသိအောင်နော်အဖနိုင်ပြီးမှအမိနိုင်ရမယ်ပြီးရင်သားကြီးသမီးကြီးအစင်လိုက်နိုင်ကြရရဲအဲ့ဒီလိုအမှုဆုံးအချိန်စနစ်တကျနိုင်ပြီးကြံတဲ့အချိန်မှာတော့အလိုရှိလို့စိတ်ကြိုက်စားလုပ်နိုင်တယ်နောက်ခမင်းဘွဲမှာပ
อพ่อไม่อยากลาดีเลยอพ่อเนี่ยประคันเนี่ยกูอกางลงเนี่ยนะอกางลงเนี่ยแบบกูคัดแค่ดีกูฉาพี่มาซาตองได้แต่คราวเนี่ยมาตาหมี่ดูก็เฉยไม่ได้นี่อุตส่าห์ทําเซาะผู้เฉยไม่ได้นี่ก่อนเนาะอุตส่าห์ทําเซาะผู้จังพอลาลงเลยมีบ่านี่ก็กูฉาพี่มาซาจาได้ไอ้เหล่าเนี่ยมาทําเซาะมากูฉาเนี่ยเดลี่หาတံမိုးအဖြစ်နိုင်တဲ့ lesson ကခင်ခင်ရမယ်ညီချင်းမူခင်ရဖြစ်ပါလေလို့เนาะအဲ့လိုမျိုးလေးဒီပါเนาะညောင်းနံပါတ်5ညောင်းသမီးလက်ဆုံးစားခြင်းဖြင့်ဤသည့်ဒုတိယစုတွေရရှိနိုင်ရလို့ခင်ဗျဲဒါလေးကိုလည်းကြိုးစားနဲ့ဆွေးနွေးပေးပါအဲ့တော့မိသားစုသမီးလက်ဆုံးစားเนาะအဲ့ဒီမိသားစုသမီးလက်ဆုံးစားတဲ့ကစီစီကြီးလုံးမျိုးပေါ့ပြရပါเนาะလူနဲ့လူနဲ့ချစ်ခင်ကြနာမှုတွေပို့ပြီးတော့ဖြစ်တဲ့အမိဖအကိုကြီးအမကြီးရဲ့ကြီးစင်ငယ်လိုက်ဒီလိုသေးလာကြတယ်။ပြီးရင်အစားအသောက်စားတတ်တဲ့နေရာမှာလည်းအမိဖတွေဥပိတ်ထားတဲ့ကလေးဟာရှေးခေတ်ကနေပြီးတော့မှစတင်ကျင့်သုံးလာခဲ့တဲ့အတွက်ယနေ့တိုင်လည်းလက်ဆင့်ကမ်းတည်ဆောင်လာတဲ့ရင်းမှုဖြစ်လို့ဆက်လက်ခင်ခင်ဆောက်ရှောက်ရမယ်ဆိုတဲ့အကျိုးကျေးဇူးတွေရရှိတယ်။ကောင်းတယ်နော်အဲ့ဒီအချက်လေးညီချင်းလေးဆိုတော့ဆက်လက်ပြီးတော့လက်ဆင့်ကမ်းတည်ဆောင်သွားအောင်ကဲဒီဆောင်မအားလည်းဘာချောက်ကတော့ဒီဆောင်မဒီမိုင်းကျင်းမှုတရားကိုထိန်းသိမ်းထားကြောင်းသင်သားတယ်လို့ရှင်းပြပါတယ်။ကဲအဲ့ဒါလေးလည်းဒီဆောင်မမှာဒီမိုင်းကျင်းမှုတရားကိုမိသားစုအတွင်းမှာကျင့်သုံးလေးရှိကြတယ်။အဲ့တော့အစားအစာစားတော့တဲ့အခါမှာအမိခါကိုဥပိတ်ထားတဲ့ဓလေ။နောက်သားသမီးရဲ့ဟာလူချင်းကြီးကတော့အပေါ်မှာကိုယ့်ရဲ့အသက်ကြီးပြီရဲ့အပေါ်မှာငဲစင်ကြီးလိုက်ဒီလိုခြင်းမှာလည်းပဲဒါတံမိုးဖြတ်နိုင်တဲ့ညီချင်းမှုမှာတရားဖြစ်တဲ့အတွက်ဆက်လက်ထိန်းသိမ်းကြပါလေ။နောက်ဒီလိုလေးဖြစ်ပြီး